မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ30ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးပါတဲ့တွေတဲမှာတော့ဂရနီပြည်နယ်ဖားဆောင်မြို့နယ်ရင်တလဲမျိုးနွယ်စုတွေနေထိုင်တဲ့ကျေးရွာတဲ့ကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲခဲ့တယ်လို့လက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလှုပ်ဆောင်ခဲ့ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့အခြေဆိုင်ခြေလင်းတက်ရင်ခလာရ69စခန်းရှိမှာလက်နက်ကြီးကြီးကြောက်ပောက်ွဲခဲ့လို့အရက်သားတစ်ယောက်သေဆုံးခဲ့ပါတယ်။တရင်လွားတွေတဲမှာတော့မကြခင်ကပုံကံမှုဖြစ်ပြီးခရနီတပ်ဖွဲ့တွေတင်ပိုက်ထားခဲ့တဲ့နေသားဆောင်တပ်ရင်းစခန်းတစ်ခုကိုစစ်ကောင်စီကပြန်လည်တင်ပိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်စကိုင်းတိုင်းကမ်ဘလူမြို့နယ်အမျိုးသားညီညွတ်ရေးအစိုးရလက်အောက်မှာဖွင့်ထားတဲ့စာတင်ကျောင်းပေါင်း160ကျော်မှာဘာတွေလိုအပ်နေတယ်လဲဆိုတာနဲ့ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကကြုံအိတ်တံတားဖောက်ခွဲဖျက်ဆီးခံလိုက်ရတဲ့နောက်ဆက်တွဲအခြေအနေတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျမနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ Greenby ဖားဆောင်မြို့နယ်ဝအောင်ရင်တလဲကျေးရွာကိုစစ်ကောင်စီကလည်းနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့လက်နေကြီးပြစ်ခတ်မှုတွေလှုပ်ဆောင်ခဲ့လို့အမျိုးသားတယောက်ထိမှန်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဇွန်လ28ရက်နေ့ည7နာရီအချိန်ဝန်းကျင်မှာတိုက်ပွဲဖြစ်ပွားတာတွေမရှိဘဲဖားဆောင်မြို့နယ်ဝမ်အောင်ရင်တလဲကျေးရွာကိုလက်နေကြီးနဲ့ပြစ်ခတ်ခဲ့လို့အသက်56နှစ်အရွယ်အမျိုးသားတယောက်ထိမှန်သေဆုံးခဲ့ပြီးနေအိမ်၈လုံးထိမှန်ပျက်စီးတဲ့အပြင်တလုံးကတော့မီးလောင်ကျွမ်းသွားတယ်လို့ဆိုပါတယ်ဇွန်လ14ရက်နေ့ကစပြီးဖားဆောင်မြို့နယ်အတွင်းမှာစစ်ကောင်စီကတန်လွင်မြင့်ရှိဖက်ချမ်းကိုလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ကျေးရွာတွင်လက်နေကြီးပြစ်ခတ်မှုတွေလည်းရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဝမ်အောင်ရင်တလဲကျေးရွာထဲကိုလည်းလက်နဲ့ကြီးကြားရောက်မှုတွေရှိခဲ့တာကြောင့်ကျေးရွာသားဒိရခာများစုကလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့ဆိုပါတယ်လက်ရှိမှာထွက်ပြေးတိမ်းရှောင်ရတဲ့လူဦးရေ400ဝန်းကျင်ခန့်ရှိတယ်လို့ဆိုပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့အခြေဆိုင်ခြေလင်းတက်ရင်ခလာရ69စခန်းရှိမှာလက်နဲ့ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အရက်သားတယောက်သေပြီးတော့3ယောက်ဒဏ်ရာရရှိခဲ့ပါတယ်အမျိုးသမီး2ယောက်နဲ့အမျိုးသား2ယောက်ထိမှန်ဒဏ်ရာရရှိခဲ့ပြီးအသက်52နှစ်အရွယ်ဦးစိုးမြင့်ဆိုတဲ့လူကတော့ပွဲချင်းပြီးတေဆုံသွားတာဖြစ်တယ်လို့အမည်မဖော်လိုတဲ့ဒေသခံတစ်ယောက်ကပြောပါရယ်ဇွန်လ28ရက်နေ့ညနေ 9:00 အချိန်မှာလက်နက်ကြီးကြီးကြားရောက်ခဲ့တာဖြစ်ပြီးလူထိခိုက်တေဆုံမှုအပြင်ကားတစ်စီးနဲ့ဆိုင်ကယ်တစ်စီးလည်းပျက်စီးသွားတယ်လို့ပြောပါရယ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကတော်လန်ရင်အင်အားစုတွေဘက်ကပြစ်ခတ်တာဖြစ်နိုင်တယ်လို့လှိုင်ဝါစစ်ကောင်စီအမြောက်ကုန်းကနေလှမ်းပြီးတော့ပြစ်ခတ်တာလည်းဖြစ်နိုင်တယ်လို့မျိုးကန်တွေကပြောပေမဲ့ KIC သတင်းဌာနအနေနဲ့တော့တိကျအတည်ပြုနိုင်တာမျိုးမရှိသေးပါဘူးရှင်မွန်ပြည်နယ်ရေးမြုံနယ်နှစ်ကရင်ကျေးရွာမှာစစ်ကောင်စီတပ်ကဒေသခံပြည်သူတွေကိုအကြောင်းပြချက်မရှိဘဲလိုက်လံဖမ်းဆီးနေတဲ့အတွက်ထွက်ပြေးတိမ်းရှောင်နေကြတယ်လို့ဒေသခံတွေကတာဝန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာကရင်မြို့သားလူမျိုးရေးတပ်မတော် KNL PDF ပူးပေါင်းတပ်တွေကနှစ်ကရင်ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ကနေပြည်သူတွေကိုအကြောင်းပြချက်မရှိဘဲလိုက်လံဖမ်းဆီးနေတာပါစစ်ကောင်စီတပ်ဟာဇွန်လ29ရက်နေ့မနေ့ပိုင်းမှာကျေးရွာတွင်တနက်ပြစ်ဖောက်ဝင်ရောက်လာပြီးဒေသခံတွေကိုလိုက်လံဖမ်းဆီးတာနဲ့နေအိမ်တွေကိုဖျက်ဆီးထားတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်ဟာဒေသခံ6ယောက်ထက်မနည်းကိုဖမ်းဆီးသွားပြီးကျေးရွာအတွင်းရှိကားနဲ့ဆိုင်ငယ်တွေကိုပါယူဆောင်ထားတယ်လို့ဒေသခံတယောက်ကပြောပါတယ်စစ်ကောင်စီတပ်ရဲ့လိုက်လံဖမ်းဆီးမှုကြောင့်ဒေသခံပြည်သူအများစုထွက်ပြေးတိမ်းရှောင်နေကြပြီးတချို့ဒေသခံတွေကတော့နေအိမ်ပြင်မထွက်ဘဲပုံခုနေထိုင်နေကြတယ်လို့ဆိုပါတယ်မွန်လူမျိုးအများစုနေထိုင်တဲ့နှစ်ကရင်ကျေးရွာမှာအိမ်ခြေ3000လောက်ရှိပြီးစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုခံရမှာကိုစိုးရိမ်တဲ့အတွက်ဘုံကြီးကျောင်းတွေမှာတင်းရှောင်နေကြတာတွေလည်းရှိတယ်လို့ဘေးလွတ်ရာနေရာတွေဘက်ကလည်းပြောင်းရွှေ့တာတွေရှိနေပါတယ်တနင်္သာရီတိုင်းဒေသကြီးဒဝယ်မြို့နယ်ဝကုန်းနယ်ဘဝပင်ကျေးရွာကြားမှာဥပိုင်အရာရှိတွေလိုက်ပါလာတဲ့ရင်တန်းတိုက်မိုင်းထိတာကြောင့်၅ယောက်ထက်မနည်းထိခိုက်ဒဏ်ရာရရှိနိုင်တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်ဟိနာတပ်ထုတွင်စစ်ဆေးပြီးပြန်လာတဲ့ကား18စီးပါစစ်ကောင်စီရင်တန်းဟာဇွန်လ28ရက်နေ့နေ့လယ်ပိုင်းမှာကြောင်မဲတောင်ကနေဒဝယ်ဘက်ကိုထွက်လာတဲ့အချိန်တိုက်မိုင်းနှစ်ကြိမ်ထိခဲ့တာဖြစ်ပါတယ်တ
ိုင်မိုင်းနှစ်ကြိမ်ထိပြီးတဲ့နောက်ဟိနာတထုတွင်ကိုလာစစ်တဲ့အဲ့ဒီဥပိုင်ရာရှိတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထပ်ပြီးတော့မိုင်းထိမှာကိုစိုးရိမ်တဲ့အတွက်ဝါကုန်းရွာမှာပဲတက်ဆွဲနေထိုင်ခဲ့တယ်လို့ဆိုပါရယ်ဇွန်လ29ရက်နေ့မှာတော့ဥပိုင်ရရှိတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပကတ်ရွာဘက်ကိုရောက်ရှိလာတဲ့အချိန်ဝါကုန်းဘဝပင်အပါဝင်အနီးနားကရွာပေါင်း9ရွာလောက်ကဒေသခံတွေဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြပါရယ်ဟိနာတပ်ထုတွင်းကိုလာစစ်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလုံခြုံရေးအတွက်အင်အား200နီးပါးအသုံးပြုထားပြီးလက်ရှိမှာတော့တဝယ်အရှိတော်ဒေသကနေတဝယ်မြို့ကိုခြေလင်းနဲ့ချီတက်လာနေတယ်လို့တော်လိုင်းရင်အားစုတွေရဲ့ပြောပြချက်တွေအရသိရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ Greenie ပူပေါင်းတပ်ဖွဲ့တွေတိုက်ခိုက်သိမ်းယူထားတဲ့ Greenie ပြည်နယ်မဲဆဲမြို့နယ်ပန်းတိန်ဒေသကနေသားဆောင်တပ်ရင်းနှင်းရင်းရဲ့တပ်စခန်းတွေကိုစစ်ကောင်စီတပ်ကပြန်လည်သိမ်းပိုက်လိုက်ပါတယ်အခြေအနေအသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြကစုစည်းတင်ဆက်ပေးထားပါတယ်နေချားဆောင်တပ် PGF 1004တပ်စခန်းနဲ့ရွာသိမ်းမြို့စွပိုင်ဒေသက1005တပ်စခန်းနေရာတွေကိုစစ်ကောင်စီတပ်တွေပြန်လည်တိုက်ပတ်ရရှိခဲ့ပြီးအဲ့ဒီတပ်ရဲရုံးတွေမှာပြန်လည်နေထိုင်နိုင်တယ်လို့စစ်ကောင်စီရဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရဲ့ website အင်တာနက်စာမျက်နှာကနေဇွန်လ28ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီ website ကနေဓာတ်ပုံနဲ့တကွသတင်းထုတ်ပြန်ထားပြီးလက်နက်တချို့ကိုလည်းရရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီး Greenie တက်မတော် KA စီရေးချုပ်ဗိုလ်မှူးကြီးဘုံနိုင်ကတော့ BGF တက်ရင်နှစ်ခုကိုပြန်လည်ဆွတ်ခွာခဲ့ရတာမှန်တယ်လို့အတည်ပြုပြောပါတယ်။တခြားနေကြတော့တန်လို့မစင်းနေနေသေးကပတိရှင်နဲ့ရောမှာရှိမှာပဲ။ထားလေးတခြားမှာတော့ BGF ကအဲ့တော့တာပြန်လာပြီးတော့နေနေရှိတဲ့နေတိုင်းပြီးပေါ့နော်။အဲ့တော့မှမလဲ။ဒါဆက်တဲ့တို့ရှိဒီမှာလည်းကျွန်တော်ဒီဒီကျဲထောက်လင်းနေတယ်မဟုတ်လေဒီကနေ့ကတော့အဆုံးသမနာရတယ်ကလပ်ကနေပေါ်ပါတယ်ဒီရှိတော့မင်းနေတော့ထင်တယ်ပဲလေပြီးခဲ့တဲ့ဇွန်လ26ရက်နေ့နဲ့29ရက်နေ့တွေမှာရွာသိမ်းမြို့မှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်တွေကတိုက်လေကြီးတွေအုံပြတိုက်ခိုက်မှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပြပါဗျ။စစ်ကောင်စီဘက်ကလေချောင်းပစ်ကူနဲ့လက်နက်ကြီးပစ်ကူတွေအုံပြပြီးတိုက်ခိုက်ခဲ့တဲ့အတွက်29ရက်နေ့ညနေပိုင်းမှာရွာတိမြို့မှာရှိတဲ့တော်လန်ရဲတပ်ဖွဲ့တွေဆုတ်ခွာသွားခဲ့ပြီးစစ်ကောင်စီတပ်ဝေရောက်နေရာယူခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအရာရှိစစ်သည်တချို့ဒေဆုံးမှုရှိခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တော်လန်ရဲပူပေါင်းတပ်ဖွဲ့ဘက်မှလည်း၅ဦးကြဆုံးခဲ့ပြီးအဲ့ဒီအထက် KA ကဘိုဘဲတဲ့ပါဝင်တယ်လို့အတည်ပြုရရှိခဲ့ပါတယ်။တိုက်ပွဲပြင်းထန်ခဲ့တဲ့အတွက်ဒေသခံတွေကတောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေကြရပြီးဒေသခံတချို့ကတော့ရွာမှာရှိတဲ့ဘုံကြီးကျောင်းမှာပုန်းခိုခဲ့တယ်လို့ဒေသခံတအူးကပြောပါတယ်။ဒီကတည်းကခုလောဆယ်တိတက်တိတော့သူရဲ့ဒုတ်ပတ်ခါဟောင်းနေရာယူထားတယ်လားရွာထဲမှာဖူးကြီးကျောင်းရှိတဲ့နေရာမှာသူတို့ဝိကမလာစုနေတဲ့ပြည်သူတွေကိုတော့စိတ်မြေရတယ်သူကရာရာစီတင်းထဲတော့လက်ရှိစစ်ကောင်စီပြန်လည်ရရှိသွားတဲ့ BGF တပ်စခန်းတစ်ခုဟာ Greenie လူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦး KNPLF ကနေ2009ခုနှစ်မှာနေချားစောက်တပ်အဖြစ်အသွင်ပြောင်းပြီး1004တပ်နဲ့1005တပ်အဖြစ်တည်ရှိနေခဲ့တာဖြစ်ပါတယ်အခုဇွန်လထဲမှာ BGF တပ်ရင်းတစ်ခုကတပ်ဖွဲ့ဝင်တချို့ဟာလက်နဲ့တွင်နဲ့အတူ Greenie ပူပေါင်းတပ်တွေနဲ့လာရောက်ပူပေါင်းခဲ့ပါတယ်။စကိုင်းတိုင်းကမ်ဘလူးမြို့နယ်အမျိုးသားညီညွတ်ရေးအစိုးရလက်အောက်မှာဖွင့်ထားတဲ့စာတင်ကျောင်းပေါင်း160ကျော်ဟာကိုထုကိုထရက်တည်နေကြရတာဖြစ်တဲ့အတွက်ဗန္ဒာရေးဆိုင်ရာခက်ခဲမှုတွေရှိနေတယ်လို့ဒေသအတွင်းမှာစစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။ဒီကျောင်းကိုရောကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဒီနှစ်မှာတော့ကျောင်းအတွက်လိုအပ်တဲ့အသုံးစရိတ်တွေကိုဘေကန်နာအတွက်တုံးကျင်နေဆိုတာကိုအချက်လက်ပြည့်ပြည့်စုံစုံနဲ့တင်တောင်းရမယ်ဆိုတဲ့အတွက်ဘုတ်ဖွဲ့ကတင်တောင်းခဲ့ပေမဲ့ပယ်ချခဲ့တာကြောင့်ထပ်ပြီးတင်ဖို့လုပ်နေတယ်လို့ကမ်ဘလူးပညာရေးဘုတ်ဖွဲ့ကတာဝန်ရှိသူတူကပြောပါတယ်
ကမ်လူမျိုးနဲ့မြို့သားညီညွတ်ရေးအစိုးရအောက်ပြီးခဲ့တဲ့စာတင်နှစ်မှာတော့ကျောင်းပေါင်း53ကျောင်းစာအတွက်ကျောင်းသားအယောက်50ကိုတသိန်းခွဲနှုန်းထောက်ပံ့ပေးခဲ့ပါတယ်။ဒါပေမဲ့ဒီနှစ်မှာတော့ကမ်လူမျိုးနဲ့ပညာရေးဘုတ်ဖွဲ့ပြောပြချက်အရအမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံတော်ဘတ်ဂျက်ထဲကပြည်သူ့ကာကွယ်ရေးအဖွဲ့အတွက်40ရာခိုင်နှုန်း၊ပြည်သူ့အုပ်ချုပ်ရေးအဖွဲ့အတွက်30ရာခိုင်နှုန်း၊ NUG အစိုးရအဖွဲ့အတွက်30ရာခိုင်နှုန်းတက်မှတ်လိုက်တယ်လို့ပြောပါတယ်။အဲ့ဒီထဲကမှပြည်သူ့အုပ်ချုပ်ရေးနဲ့ NUG ကရရှိတဲ့ရာဂိုင်နှုန်းအချို့ကိုပညာရေးအတွက်ပြန်လည်တင်တောင်းနေရတာဖြစ်တယ်လို့ကမ်လူပညာရေးဘုတ်အဖွဲ့ကတာဝန်ရှိသူတွေကပြောပါတယ်။ကမ်လူမျိုးနယ်မှာရှိတဲ့စာတင်ကျောင်းပေါင်း160ကျော်ဟာလောလောဆယ်မှာတော့လူတို့ရဲ့အားနဲ့အလူရှင်တွေရဲ့အကူအညီတွေနဲ့ရပ်တည်နေရတယ်လို့ကမ်လူပညာရေးဘုတ်အဖွဲ့ကတာဝန်ရှိသူတို့ကအခုလိုဆက်ပြောပါတယ်။ပညာရေးအတွက်ဒါခွဲရမ်းမျိုးကိုကျွန်တော်တို့ဒီကမှလည်းဒီရပြန်လိုက်ပေါ့နော်ပညာရေးတုံးစိတ်တွေကျွန်တော်တို့ချပေးမယ်ပြီးတော့ပို့အဆင်ပြေပါတော့။ဒါဆိုရင်ကျွန်တော်တို့ကပုံတော့လည်းအားပါမယ်ပုံတော့မှလည်းဖြည့်ရမယ်ပေါ့နော်ဒီဒီရဲ့လူကြီးလူလည်းပုံတော့မှရနိုင်တဲ့အနေအထားရှိပါရင်ပြ။အခုတော့လည်းဒီဟောပေါ့နော်အလူချင်းတွေပေါ့နော်ကိုယ်နဲ့နီးစပ်ရာမိစေမောင်းမင်းတွေငွေချင်းတွေရဲ့နော်အခုဒီကိုစေရသားချင်းတွေရဲ့အခုဒီလည်းဒါမျိုးသွားရပေါ့။နောက်ပြီးတော့အဓိကတော့ပြည်သူပေါ့ဗျာ။ဒါပြည်သူပုံတော့ကဒါကအကောင်းဆုံးပြောတဲ့ကျွန်တော်ပြောတဲ့ထောက်ပံ့မှုတွေရရင်တော့ပုံတော့မှတော့ဒါအကောင်းတဲ့အနေအထားတစ်ခုဖြစ်လာမယ်လို့ကျွန်တော်တို့ကတော့ပြောလင့်ထားတယ်လေယူနေယူထားတယ်ပေါ့ကမ်လူမျိုးနယ်မှာ NUG လက်အောက်ကပညာရေးကျောင်းပေါင်း160ကျော်ရှိပြီးကျောင်းသားကျောင်းသူ16000ကျော်နဲ့ပညာရေးဝန်ထမ်း1200ကျော်ရှိတယ်လို့သိရပါတယ်ကမ်လူမျိုးနယ်တစ်ခုလုံးရဲ့80ရာခိုင်နှုန်းအထိအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံကျောင်းတွေဖြစ်ကြပြီးတော့စစ်ကောင်စီတပ်နဲ့ဘူစော့ထီးတွေစိုးမိုးထားနိုင်တဲ့ကမ်လူမျိုးပေါ်ကာဘိုးတိုက်နယ်နဲ့ထန်းကုန်းတိုက်နယ်တွေမှာတော့စစ်ကောင်စီလက်အောက်ခံကျောင်းအချို့ဖွင့်လှစ်ထားစေဖြစ်ပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကကြုံအိတ်တံတားဖောက်ခွဲဖျက်ဆီးခံလိုက်ရတဲ့အတွက်ကားတွေရာနဲ့ချီပြီးတော့ပိတ်ဆို့နေပါတယ်။ဒီတံတားကိုဖောက်ခွဲလိုက်တာဟာစစ်ရေးအရာစစ်ကောင်စီတပ်ရဲ့ထောက်ပို့လမ်းကြောင်းကိုဖျက်တောက်တာဖြစ်တယ်လို့ KNU တထုံခရိုင်မိဘရေးရကြီးကြပ်ကုကဲမှုကော်မတီဥက္ကဋ္ဌကတန်လွင် time ကိုပြောပါတယ်။သေးစိတ်ကိုတော့အမိဆန်ကတင်ပြပို့ထားပါရဲ့ရှင်။မူမီနယ်တထုံမြို့နယ်နဲ့ဘီလင်းမြို့နယ်ကြားရှီယောင်ပြကြီးရွာနီးရန်ကုန်မော်လမြိုင်ကားလမ်းမပေါ်ကကြိုရင်တရာကိုဒီနေ့ဇွန်လ29ရက်နေ့မနေ့၄နိုင်ခွဲအချိန်လောက်မှာတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့ကမိုင်းထောင်ဖောက်ခွဲခဲ့တာဖြစ်ပါတယ်။မိုင်းခွဲပျက်စီးခံရတာကြောင့်တရာတချမ်းပြိုကျပျက်စီးခဲ့ပြီးကုန်တင်ကားတွေသွားလာလို့မရတဲ့အခြေအနေထိဖြစ်ပေါ်ခဲ့ပါတယ်။ကျုံရင်တရာမိုင်းခွဲဖြစ်စည်းခံရတဲ့ခြေနေနဲ့ပတ်သက်ပြီး KNU တထုံခရိုင်မိဘရေးရာကြီးကြပ်ကူကဲမှုကော်မတီဥက္ကဋ္ဌဘုံမှုစောကျော်မြင့်ကအခုလိုပဲပြောပါတယ်။ဥစားကြီးရဲ့ခြေကတော့ကျွန်တော်တို့ဒီရန်ကုန်မော်လမြိုင်ကနေပြီးတော့ဒီဖာဘောမြောင်ဒီဘက်အတိပေါ့ဟိုဘက်ကရေးဘိတ်တဝဲဘက်အတိပေါ့အဲ့ဒီဟိုလမ်းမရေးဘူးအဲ့ဒီဒီဆက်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 ပြီးတော့သူတို့ကဟိုထပ်ပေါ်နဲ့ပတ်သက်ပြီးတော့ပေါ့အဲ့ဒီလမ်းကြောင်းကိုဖြတ်တောက်ဒါကကိုချိုးရရွေကျက်ပဲဒါကလည်းအရင်ဟိုမင်းလာမကြီးမင်းမင်းနဲ့ရအောင်ပေါ်လို့ရတယ်မင်းမင်းနဲ့ဖာနေပြီးတော့မြောက်ဝတီပြီးပေါ့အဲဒါကတော့ပေါ်လို့ရတယ်ကျုံ့တရာမိုင်းဖောက်ခွဲဖြစ်စီခံရတဲ့ဖြစ်စဉ်တွင်စစ်ကောင်စီဒါနဆိုင်ရာရရှိတွေအပါဝင်၃ဦးထပ်မင်းနဲ့တေဆုံးပြီး26ဦးဒဏ်ရာရရှိခဲ့တယ်လို့တန်တင်တိုင်းကစုံစမ်းသိရှိရပါတယ်အဲ့ဒီတရာပြိုကျပျက်စီးမှုကိုစစ်ဆေးဖို့လာတဲ့စစ်ကောင်စီတပ်နဲ့ဒါနဆိုင်ရာရရှိတွေကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ကဒုံးနဲ့ဘုံးဆယ်လုံးချပြီးထပ်မံတိုက်ခိုက်ခဲ့တဲ့အတွက်ထိခိုက်သေးဆုံးမှုများပြားခဲ့တာပါဒုံးနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်တွင်တထုံခရိုင်လမ်းဦးစီးဌာနလမ်းထောင်ညွှန်ကြားရေးမှူးတဦးအထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းတဦးသေဆုံးပြီးတံတားဖောက်ခွဲခံရတဲ့ဖြစ်စဉ်မှာတော့ဥပဒေရရှိတဦးသေဆုံးခဲ့ပါတယ်ကျုံဤတရာဟာရန်ကုန်ဖအံမော်လမြိုင်နဲ့မြောက်ရီတို့ကိုအဓိကသွာလာနေတဲ့လမ်းပိုင်းတစ်ခုဖြစ်ပြီးအဲ့ဒီဖြစ်စဉ်ကြောင့်အင်းစည်းကားလောက်သာသွာလာလို့ရပြီးကုန်တင်ကားတွေသွာလာလို့မရတဲ့အတွက်ကားစီးရီရာနဲ့ချီပိတ်မိနေတာပါကျုံ၏တရာဖောက်ခွဲခံရပြီးနောက်စစ်ကောင်စီဘက်ကလုံခြုံရေးအထူးတင်းကျပ်ထားသလိုတရာပြင်ဆင်မှုလုံဆောင်တာတွေရှိနေပါတယ်။အဲ့ဒီဖြစ်စဉ်တွင်စစ်ကောင်စီခြေစိုက်တပ်ရင်းတွေကနေတထုံခရိုင်ထဲကကရင်မျိုးသားစီယုံ KNU ထင်းကျုံနေမည်ရှိကြေးရွာတွေတဲကိုလက်နက်ကြီးနဲ့ဆက်မပြတ်ပစ်ခတ်တာတွေလုံဆောင်တာပါ။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။